Come on. Mày, con này. Không sao mà. Thầy mua một lưu. Ok, bà bà. Đi bố dân nhà đó. Sì tu 3 bê đẹp bố dân nhà đó. Bố dân nhà đó. Người nên bố lưu tâm lưu dạy mà lê. Chị con này bố dân nhà đó. Đó là bà cô tiêu lì nó. Giờ cho chỗ luôn bảo nó. Ở bà đây cô tiêu lì, mình nghe tìm bảo nó. Bia, mày mới chịu nó, trở cao mày bia. Chào mày. Sao bây giờ bỏ đi bia. Tu ốp cho tao bài bia nó. Như này liền đi. À là nên nên nó khó công nha mà. Cái gia đình này nó u biao. Bắt đi biao, xin đủ mi vi. Giờ cho gia đình biao. 3-2 biến chết rồi biao nó. Nên là ba biao, lai dòng ý. Sao bị chơi 2-3 bà sao bị đường chắp bao quả vậy nó u biao mà dùng mình chịu cả nó 4-3 phiên này bảo ý. Biển con này nó không giờ thấy giờ tới đây được bao sao bị quỷ đi biển hả là tiêu lì là mất tích lại biển nó sau khi chơi gì xí vào đi biển nó khơi bu xí đi vào đấy làm tôi giờ bơi rồi xí mà mất tích biển nó đi bơi biển tạm là sao mà là chơi biển nó đi bơi thì chấp nhận bơi vào nó biển này chấp nhận bơi vào. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ya jo ya bi u bia kaung le bian no si du tat chin we twa le bia ngin le we da ni le ni le ba da dai kya si de pi so pi pi so dai si twa da da de ke lao mae bo si de la lo mo a lo po da si bo si de ke ke mae ko da ta si ba de ke lao mae bo si de la mae ko koi koi lao na so koi koi na so ba ta si ba ਕੁਲੇ ਕੁਲੇ ਯਾ ਦਾਮਾ ਬੇਲੋ ਲੈਤੇ ਖੜੇ ਠੀਕ ਆ ਠੀਕ ਆ ਮੈਂ ਬੋਲ ਰਿਹਾ ਕੋਈ ਨਹੀਂ ਨਾ ਕਰੀ ਹੋਗੀ ਮੈਂ ਟਕੇ ਲਾਉ ਮੈਂ ਵੀ ਲਾ ਲੂ ਦੇਖੀ ਆ ਜੀ ਪੁੱਛੋ ਉਮਾ ਬੈਣੀ ਉਮਾ ਬੈਣੀ ਲੂ ਬੈਣੀ ਤੇ ਨਾ ਤੇ ਨਾ ਸਨੀ ਨਹੀਂ ਮਾਰੀ ਕੋ ਆ ਨਿਆਦਾ ਕੌਣ ਨੇ ਬਿਆ ਨਾ ਚੀਨੀ ਮੈਂ ਤਾਂ ਬਾਲ ਬਿਆ 75 ਫਿੱਟ ਦੋ ਬਾ ਵੀ ਨਾ 75 ਬਾ ਕੋ ਨਮੈ ਨਾ ਮੈਂ ਬਾ ਬਿਆ ਉਹ ਬਿਆ ਤੱਬ ਬਾ ਨਾ ਅਜਾ ਬਾ ਮਟ ਆਉ ਲੈ ਨਾ ਹੋ ਚੋਲ ਯਾ ਨਾ ਉਹ ਬਿਆ ਨੇ ਦੋ ਨਿਆ ਲੋ ਹਾਂ ਸਭੀ ਚੇਨ 57 ਬਾ ਬਿਆ ਨਾ ထိုင်လို့မရအောင်ထိုင်လို့မရအောင်နော်ဆောက်မြေကျက်ပါမှာစာပြေချိန်ပါနော် 75 ပါဗျာဦးပြောင်းကောင်းကောင်းနေဗျာနော်ဒီလုံးကနော်အဲ့ချိန်ဖြစ်သွားပါပြီရှမတ်ငားမဲ့ပါဗျာရှမတ်ငားမဲ့ပါစဘီဂျင်း58ပါဗျာဟမ်ဘယ်ဘာပြီကျွန်တော်ဒီဘက်ကပေးတာလေဟောဓာကြီးကလည်းဒီဘက်ကပေးပါလေဓာကြီးလည်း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 ဓာကြီးအလုံးလေးပြေတော့ညသာကောင်းနေပြီနော်ညသာဟာဟာနာနာကဲလာရည်ကိုသားရည်ထဲတာလေးပါလေးဟုတ်ကဲ့ပါဆက်တဲ့အောင်ရေးရှယ်ပေးထားအတွက်ကျေးဇူးတင်ပါတယ်ညီကိုနော်ဦးပြောင်ကြောမယ်အနေနဲ့ဒါမှကင်ထင်းဖြစ်သွားလို့ဆက်ပြီးချင်းဖြစ်သွားပါတယ်ဗျာနော်ဦးပြောင်ဒီတလုံးကလည်းဦးပြောင်ကောင်းတိုက်ချက်ဘေးကိုရှန့်ထုတ်သွားပြန်နော်ဆက်ပြီးချင်းပါဗျာအဲ့စစ်ဖြစ်သွားပါပြီဟုတ်ကဲ့ပါညီမလေးနော်လွင့်ပေးပါမယ်ခွေးဘူးစောင်းဝင်ထွက်နေကောင်းမလေးလားဟလာညီမနှစ်ပွဲချင်းလိုက်လွင့်ပေးဦးနဲ့ညီမလေးခွေးဘူးအနားမှာရှိရနော်နေလို့မဲလို့ရှုံးတာခွေးတော့အကြီးကြီးပါမသိတော့မိုင်းနော်တော်တော့မဝင်ရအောင်ပါပြီးပါပေါက်ပြီးပါပြီးပါညာကောင်းနေပြီးပါညာကောင်းနေပြီးပါအိုးဖြစ်သွားပြီနော်အမတ်ပြီးဖြစ်သွားပြီနော်ဂျိုင်းဂျိုင်းဂျိုင်းခုလာကြနေရပါလေဂျိုင်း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 ရေနေခုလာကြ30ခုံးပေးပြီးတော့တိုက်ချင်းနေရတယ်ခုကြပါလောက်ပြန်ပြီးပါညာနေတာမပေးရမလို့
ไอ้นี่จุดตัวพี่ไอ้นี่จุดตัวพี่ปล่อยไอ้เสียหมดเลยตะลิกว่ะ ping ping ပါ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 ပ
ညာကောင်းတယ်ဗျာနော်ကြောင်ကြောင်ကြောက်ကြပါအေးအော်ပါဗျာနော်ဒီချိန်မှာတော့ကြောင်တက်ချင်းကောင်းတယ်ဗျာနော်အေးအော်ပါပဲဘာလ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 ဲဘာအေးအော်ပါဗျာနော်ချက်ပြန်အနေထားဖြစ်သွားတဲ့အတွက်ကြောင့်မလို့စာပြချင်းအေးအော်ပါဗျာဒီကြောင့်တက်ချင်းကောင်းနေဗျာစာပြချင်းပါပဲအေးအော်ပါဗျာနော်ကျေးဇူးပါရတယ်။ဟုတ်တယ်ကိုတေရလေးကိုရင်တိုင်းမကြီးနိုင်သေးဘူးဗျ။ကိုရင်တိုင်းရဲ့ကြီးတဲ့ကြားချင်းမိစုပဲ။အေးပါလို့ပါ။အေးပါလို့ပါ။ကောင်းပါလေဗျာနော်။အေးအော်ပါပဲ။ဓာကြီးကတော့တသိပ်ပါပါဗျာ။အဲဒီချိန်မှာစီတူရဲ့စားပစ်ဝင်ယူဗျာ။ဟုတ်ပါလေဗျာညီကူနော်။ဖြုတ်ထည့်ရေးရုပ်ကိုမကြည့်ချင်ဘူးလေခွေးဘူးချင်းကတာပဲကြည့်ချင်တာတဲ့မလို့ပြောလို့ပြောမင်းစော်လေဟုတ်ကဲ့ပါလင့်ပြေတော့ဆက်ပွဲလေးဖြစ်သွားရင်လိုက်လွင်ပေးပါမယ်ညီမလေးနော်ရဆောင်ဘောကျူရာဘိုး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 ဒီပွဲစဉ်တော့တကယ်ကြည့်ကောင်းတဲ့ပွဲစဉ်လေးပါနော်စီတူနှစ်ပွဲစတိုက်ရှုံးတာလေဗျဒီပွဲစဉ်ကိုဒါမဲ့လေအခုပြန်ပြီးတော့မချေပွဲတင်းပွဲအနေနဲ့ပြန်ကစားတာပါနော်ရာကျော်ကောင်းတယ်ဗျမှာပြီးတာလေဦးပြောင်းကောင်းတယ်ဗျဒီသလုံးတိုက်ချက်တော့တကယ်လှပါတယ်မတ်တပိတပ်ပါရေနော်ကဲယူစားပြီးတဲ့တော့ပေါက်တယ်ဗျလက်9ဖြစ်တော့ပါပြီဆက်ပြီးတော့တက်တယ်ဗျအမေနော်လက်9ပါဗျအဲ့ပွဲပြန်စားပါပြီလက်နိုင်ပါဗျရတယ်ညာသားရတယ်ဦးပြောင်းအဝင်ထူရတယ်ဗျကောင်းပါတယ်စားပြီးချိန်ပါနိုင်လက်ပါဗျ
လက်အော်ဖြစ်သွားပြီဗျာနော်စီဒီဘက်ကတမတ်ထတ်တတ်သွားပါတယ်တိုက်ဦးကျော်ဦးကျော်တိုက်ချက်ကောင်းတယ်ဗျာနော်လက်အော်ပါပြီဗျာလက်အော်ပါစီတူမီရပြ။ဆယ်ရှင်ပဲစီတူဘက်ကနေပြေးမယ်။ဟုတ်ပါဘူး။ဆယ်ရှင်ဘက်ကပြေးတယ်။ရပြီလေ။ကောင်းတယ်ကောင်းတယ်။ဟိုတွေက။ကျေလုံးပြေးရအောင်ကောင်းတယ်ဟမ်။ဟေး။မပြေးရအောင်ကောင်းတယ်။ဟုတ်ပါဘူး။ဟာမပြေးရအောင်။ဟိုဒီတော့ကြီးတက်လို့။ပြန်တိုက်ချက်ကောင်းတယ်ပြန်နော်။ဒီလုံးလေးကနော်။ပြေးပြ။အကြီးသူ့ဘက်ကစားပြန်အကြီးသူ့မကြည့်နဲ့။နာ။เปลี่ยนเล่นเนี่ยไม่จริงเลยพี่ย้อนย้อนมาแค่นี้ปุ๊บย่องมีเลยเปียเล่นล่ะซีบ่กั๊ดดิเปียเนาะอแมตตะบะเลย1แลบบะเปีย10 10แมต10แมบะซีบ่กั๊ดดิเปียดิเฉยมาอัญตาเล่เนี่ยซาเป้ซีบ่กั๊ดดิเปียเนาะเซวกะเลเซวลงชมมาเว้ยฮัลโหลเลยปโยลุไม่ได้เปียญีกูเนาะคนนี้วินทุ่งเย่โดดลงแท้อ่ะเลยเปียกูเปียงบัดเดโอ้ก้าวเนาะก้าวเนาะเปียเนาะออกเดบาจูไนโจเย่อาเป้หมดจะจิ้วติมาเลยเปียเนาะဟုတ်ကဲ့ဒီပွဲစဉ်ကတော့ကြေးတော့များတဲ့ပုံဝင်တော့ကြေးတော့ထွက်တဲ့ပွဲပါဗျာနော်ဦးပြောင်နဲ့ဝောဝခက်ရင်တော့ကျွန်တော်မနဲ့လောက်ဘူးဆက်တဲ့ဝင်လင်းဟုတ်ကဲ့ပါဗျာကြေကြမပေးရပြဦးပြောင်တစ်ချင်ကောင်းတယ်ဗျာကောင်းသက်ကောင်းတယ်ဗျာဒီချင်နော်ဒုက္ခရေးစီတူတော်ကစားနိုင်တယ်ဗျာနော်တော့ကစားနိုင်ပါလေအဲကြောင့်မလို့အင်းဒီပွဲစဉ်ကတော့နှစ်ပွဲသုံးပွဲရှိပြကစားတာလက်တူးပါဗျဒီကတက်ချင်းတော့ကောင်းနေပြီဒီအနေနဲ့ဟုတ်ကဲ့ပါဗျနော်ညီကိုကြီးသူကြီးကြီးမပါရတဲ့အရာကျော်ဦးပြောင်အသက်ပိုင်အောင်ရောက်သွားပြီဗျအမတ်တမတ်ထပ်ပေးလိုက်ရတယ်မနော်စီတူတက်ပါတယ်1 2ပါဗျဒီလိုရိတ်လာတိုင်းပေါ်တင်လာမတူအော်ဖြစ်သွားပြန်ပြီနော်တကယ်ကပြန်ကြည့်ရပါတော့တူအော်ပြန်ဖြစ်သွားပါပြီကဲဒီပွဲစဉ်ရတော့ဦးပြောတို့ကဲဘုရားတက်ချင်းကောင်းနေဗျဟုတ်ကဲ့ပါဆက်နိုင်လင်းသူရေကိုရနေအဘိနေပါတော့ဟုတ်ကဲ့ပါတင်သာဆိုရေစားပေးနောက်တစ်လုံးထပ်ပေါက်တယ်ဗျဟုတ်တူးဖြစ်သွားပါပြီဟုတ်ကဲ့ပါဂျူဝေအောင်ရေဟုတ်တူးပါဗျနော်ဟေးအမတ်ရမလို့မတ်ရမလို့စီသူဟေးတဲ့ဘေးထွက်သွားတယ်ဗျပွိုင်းရောက်သွားပါပြီဗျာပွင့်စင်ရတော့စီတူပေါ်မှာဖီရတော့တော်တော်များလာပြီဗျာနော်ပွိုင်း2ပါဗျာကဲစီတူဘုရားဦးပြောင်း10မှာပြတ်သွားပြီနော် 2 point ပါဗျာဟောဘာကြီးဒီဘဝိုင်းကြီးနေသားဟုတ် point ဖြစ်သွားပြီဗျာဟုတ် point ပါပြီးနေပါဘူးဗျာဟုတ် point ပါဗျာဟမ်ဘုရားအောင်ကောင်းနေဗျာအဝင်ထိုးရပါလေကဲ point off ဂျူစင်းပြီဗျာနော်မအသာစီကနေပြီးတော့ဂျူပြန်ဆင်းသွားပြီဗျာနော်ကွာတလုံးနဲ့ပြီးတော့ရအောင်
不知我要弄咩。OK， 卫生六十来秒，那哦，你看呢？卫生变傻一变咯。OK， 我变得清高了点。那欧巴变咯，那欧巴。红太绿样样，我今天在这新沙路没有，我给娃你们同意？你给围的不要？能干啥吧？你别过来。不要动静，轻点，不要。来，欧巴一边喏，什么什么吧？不要在那边哦，来欧巴一边。来欧巴边，恁那里边，该谁都啥比中文边，来欧巴呗。好多阿比，好吧嘞，今天就喏，今天变沙边沙地边嘛吧，我们讲起嘛拉帮一边喏，今天都，好吧嘞，你妈哩，也就沙边，再请个工背台边，对吧？立立单嘛喏，沙边请嘛，姑娘姑娘，娜娜，见不了姑娘。稍微轻一点喏。不彪，刚才这围多少彪？他妈八比，四九八个，完了吧？丢了，吃多少人喏？好不便宜嘛哩，这边过年到了，走路也难。咱们来都啊，闹天一点，干啥比较巴路？哎呀，过年代表老爷啊！代表爷路吧，我话这边哦，阿斌话贵好个吧？红姑娘，也是都听的，不便宜这边。也就是这多人哦。他比钱一毛钱。我在单位里头。这边鸟，下来不？开机。不要。不要。他妈他妈，他背来压那边哦！好了，爸爸。那我带你。以前嘛，我不想带这高那边哦，啥比钱？来，好爸爸。给沙贝子龙抱着边，没得把的呢。
ကောင်းတယ်ဗျ2ဟုတ်ပါဗျာဥပြောင်ရဲ့တိုက်ချက်လေးကောင်းပါတယ်ဗျနော်ကဲအမေကတော့တမက်กว่าပြန်ဖြစ်သွားပြီရနော်ဥပြောင်ကောင်းတယ်ဗျဟုတ်အောင်ပါလို့ကောင်းပါတယ်ကဲတကယ်တည်းကားပါဗျကစားသမားတော့မသိဘူးเนาะသူတို့ကြည့်တဲ့လူတွေတော့မှတကယ်ကိုရင်းသုံးစိတ်လှုပ်ရှားပါတယ်ဗျဒီပွဲစဉ်မျိုးတွေเนาะဟုတ်အောင်ဖြစ်သွားပါပြီဗျစီသူဆယ်တယ်ရာကျော်မပေးရတယ်ဥပြောင်းကောင်းတယ်ဗျဒီတော့ကတော့ဥပြောင်းရဲ့ကောင်းမရလေးအလုံးကိုသူတို့ကြည့်ရှုခြင်းဖြစ်ပါတယ်ဗျ why ဟုတ်ပါဗျာတကယ်ပါကျွန်တော်ကျေးဇူးရှင်ကျွန်တော်အင်းစိတ်မှနေတာပါကဲပေါက်သွားလို့နိုင်သွားပြီနောက်ဆုံးချိန်မှာအညာသားရဲ့စားပေးသလုံးစီတူကိုပေါက်သွားတဲ့ကြောင့်မလို့ဒီပွဲစဉ်ကလည်းဆက်လက်ပြီးတော့3ဖက်ကအနိုင်ရရှိသွားပါတယ်ဆောင်းမကြီးရှူအပ်တဲ့ညီကိုအားလုံးလည်းကျေးဇူးတင်ပါတယ်ဗျဟုတ်ပါတယ်ကျော်ကြီးကိုမင်းကတော့ဝင်ပြီးကနီးကြီးလေးမှစီတူဘက်ဆွဲတဲ့အတွက်ကြောင့်မလို့ပေါက်သွားပါတယ်လို့ဆောင်းမကြီးရှူအပ်တဲ့ညီကိုအားလုံးလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဗျ